Hello မလားခင်ဗျကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းဖြစ်နေပါတယ်ဒီ page online မသိနားမလဲပဲနဲ့ဒီရဲ့ page မှာဘလို့ post တွေတင်ခဲ့မိတယ်ဘလို့အမားမျိုးတွေလုပ်ခဲ့မိတယ်ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ် page quality အနည်းအောင်အစအဖြစ်ဘလို့ပြပြင်သွားရမလဲဆိုပြီးဒီနေ့ဒီအမ step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page quality ကျွန်တော်တစ်ချက်တော့မှကျွန်တော်နည်းနည်းပါကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက် new page experience တစ်ချက်တော့မယ် page quality တစ်ချက်တော့မယ်ဒီမှာတစ်ချက်ကြည့်မစင် page address မှာ page quality အနည်းဖြစ်မှာအောက်မှာ don't share page ဆိုပြီးပြထားတယ်ကျွန်တော် page မှာမသိနားမလဲပဲနောက်ထပ်အမှားတစ်ချိန်လုပ်မိမယ်ဒါမှမဟုတ်အမှားတစ်ခုခုချွင်းချစ်ဖြစ်တော့ခဲ့ရဆိုကျွန်တော် page ကအခက်မတင်ပျောက်တော့နိုင်တယ်ဒါမှမဟုတ်လို့ရှိရင်ဒီမှာ has been and published မှာ post တင်တဲ့အပိုင်းပေးတော့နိုင်တယ်ကျွန်တော် active user လို့တဲ့ကျွန်တော် page quality အကြောင်းအမျိုးအနည်းဖြစ်တော့ခဲ့ပြီးအဝါဖြစ်တော့ခဲ့ပြီးဆိုရင်ကျွန်တော် page မှာpost အသစ်တွေ content အသစ်တွေ blog တက်တွေလူအများစီအောင်များပဲနဲ့ဒီ page မှာရှိတဲ့ follower တချို့စီပဲရောက်တဲ့အတွက်ကြောင့်မို့ reach rate မရှိကျတော့ခဲ့တယ်အကယ်လို့ကျွန်တော် page ကဇင်ရုံနဲ့ page တစ်ခုဖြစ်တယ်ဆိုရင်အယောင်းဝယ်ပါညာပါတော့ခင်ဗျ live stream လုပ်ပြီးဇင်ရုံမှာဆိုရင် live stream မှာ viewer တွေပါညာကျတော့ခဲ့ပြီးမှ reach rate ပဲအရင်ကျတော့ခဲ့အယောင်းဝယ်ပါညာပါတော့ခဲ့တဲ့အတွက်ကြောင့်မို့ active user ကိုလွှဲပါတယ်ဒီ page ကဘလို့အမှားမျိုးလုပ်ခဲ့မိတယ်ဆိုရင်အားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် community standard violation ဆိုမှအောက်မှာဒီ security edit တစ်ခုနဲ့သူ strike ထိတာပြောမယ်ဆိုဒီကလေးတငယ်နဲ့ပတ်သက်ပြီး private နေရာတချို့တွေမှာ security ပုံစံမျိုးဖြစ်သွားခဲ့တဲ့အတွက်ကျွန်တော်သူရဲ့ page တွေမျိုးအကန့်အသတ်ဖြစ်သွားခဲ့တယ်ပြောမယ်ဆို strike ထိမှာအကန့်အသတ်ဖြစ်သွားခဲ့တယ်ပေါ့နော်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးတခါတလေကျွန်တော်ရှင်းကျွန်တော် original video တင်နေတဲ့ဒီကလေးတငယ်ရေချိုးတဲ့ဥစ္စာတို့ဒီကလေးတငယ်ဒီအရှိဒီအောက်ပိုင်းအခက်တင်ဥစ္စာတွေပေါ်သွားခဲ့တဲ့ဆိုနေတော့ဒီ community standard violation ဆို security page ဆိုဒီမျိုး straight ပြီး3 page ခံရပါတယ်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရဘူးတချို့တော့လူတွေဒီ security နဲ့ပတ်သက်ပြီးဒီမပေါ်မရလောက်ပြီးမှ live stream လုပ်ပြီးသွားရတက်ပေါ်မှာညတင်ပြီးတော့ခဏအတွက် live တွေပဲ view တွေရပြီမဲ့ကြာတော့ရှင်းဒီမျိုး straight ဖြစ်တဲ့ကျွန်တော် error နဲ့ပတ်သက်မှာလုံးဝလုံးလို့မရပါဘူးဒီ admin ကိုယ်တိုင်လည်းဒီ video editing မှာတရားဖြစ်ပါတယ်ဒါပေမဲ့ video editing လုပ်တဲ့အခါမှာကျွန်တော်တို့အပိုင်းလေးတွေအများကြီးရှိရပါဘူးကျွန်တော် video editing လုပ်ပြီးတင်တယ်ဒါပေမဲ့ video တော့ original ဖြစ်တယ်ဒါပေမဲ့အဲ့ဒီ video နောက်ကတချင်းလေးတွေဒီအခြား platform အခြားနေရာ download ဆိုပြီးတင်တယ်ဆိုတော့အဲ့တချင်းတစ်စင့်သူက copyright မှာ page quality အနည်းဖြစ်သွားခဲ့တယ်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးနောက်တစ်ခုဒီ page owner မသိပဲအမှားလုပ်မိတာသူ page မှာတင်ထားတဲ့ post content video တွေကိုဒီ page admin ကိုယ်တိုင်အခြား group ပေါင်းများစွာမှာ tag ခါတလဲလဲ share လုပ်ပြီးတော့တဲ့အတွက်ကြောင့် page ကအနည်းဖြစ်သွားခဲ့တယ်ပြောမယ်ဆိုရင်ဒီ page ကအမှားတွေအများကြီးတော်တော်များများကျွန်တော် fix လုပ်ထားတာပေါ့နော်အဲဥစ္စာနဲ့ပတ်သက်ပြီး active user လို့တဲ့တချို့ရှိရကျွန်တော် video ကြည့်ရတူတွေကကို page မှာတင်တဲ့ content ကိုယ်တိုင် share မလုပ်ဘဲနဲ့ page owner page admin ကလည်း share မလုပ်ဘဲနဲ့သူတို့ကိုယ်တိုင်အခြား fake account တစ်ခုဖွင့်မှာအဲ့ဒီ fake account နဲ့ဒီ page မှာတင်ထားတဲ့ post မှန်တဲ့များကို group 50 100မှာ share လုပ်ပြီးတော့တဲ့အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးကျွန်တော် page မှာရှိတဲ့ follower share လုပ်ရင်မရလားဆိုကျွန်တော် page မှာရှိတဲ့ follower သူတို့ share လုပ်ရင်ရတယ်သူတို့ share လုပ်လို့ရှိရင်သူတို့အခြားနေရာအခြား location တစ်ခုအခြား internet အခြား phone တစ်ခုနဲ့ဒီ page မှာတင်ထားတဲ့ post တချို့တလေလောက်ပဲ group မှာတစ်ချိန်တစ်ချိန် share လုပ်တယ်။များသောအားဖြင့်သူတို့ Facebook account profile မှာ share လုပ်တဲ့ကျွန်တော်ကိစ္စမရှိဘူးပေါ့နော်။ဆိုလို့ရင်အရာဒီ ID တစ်ခုထဲနဲ့ Facebook account တစ်ခုထဲနဲ့ဒီ page မှာတင်ထားတဲ့ post တွေကို group 50 100မှာ tag ခါတလဲလဲ repeatedly share လုပ်ပြီးတော့တယ်ဆိုရင်တော့ page ကကြာလို့ရှိရင်ဒီမျိုးဒီ reach rate မရှိကြာလာခဲ့မှာ page quality အများဖြစ်တော့ခဲ့တဲ့ကျွန်တော် access နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး။နောက်တစ်ခုကများသောအားဖြင့်ဒီဇေယျနဲ့လူတွေ OS page တွေသူတို့တင်တဲ့ post တင်တဲ့ content တွေအများအားဖြင့် copy content ဖြစ်တဲ့တက်ပုံမှာညာအခြား WhatsApp အခြားတင်နေရ download ဆိုပြီးတင်မစင်အဲ့တက်ပုံနဲ့နည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော်တို့ page name ဖြစ် page logo ဖြစ်ဒါမှမဟုတ်သက်ဆိုင်တဲ့စာသားတစ်ခုရေးတဲ့ဒီ page မှာတင်ပြီးတော့မစင် reuse content repurpose content 100% လုပ်တင်ပါတယ်ဒီ page ကိုကျွန်တော်အားလုံးတရားစစ်စစ်ပြီး sharing content နဲ့ပတ်သက်ပြီး copy content နဲ့ပတ်သက်ပြီး and original content နဲ့ပတ်သက်အားလုံးကျွန်တော်ဖြတ်ပြီးတော့ပြင်မှာဒီ page ကိုတင်ထား content အခုဆိုအားလုံး right ဖြစ်တဲ့အတွက် request ပြီးကျွန်တော်တင်ပြပေးမယ်ဖြစ်ပါတယ်ကျွန်တော် page မှာ sharing လုပ်ထားဆိုတဲ့ပတ်သက်အမှားနဲ့ပတ်သက်အားလုံးဖြတ်လို့ပြီးတော့ခဲ့ပြီဆိုရင်ဒီ page မှာ admin အတိတ်ခံမှာအဲ့ဒီ admin အတင်တဲ့ post တင်တာ5-6ရက်ပြည့်တော့ခဲ့ပြီတင်ထားတဲ့ content အားလုံး right ဖြစ်တဲ့ဆိုမှအဲ့ဒါမှကျွန်တော် request ပြီးတင်လို့ရပါတယ်ဒီ page ကကျွန်တော် service အထားဆိုဒီနေ့ဆို19 ရှိတော့ခဲ့တဲ့အတွက်ဒီ page ကအားလုံး right ဖြစ်တဲ့အတွက်ကျွန်တော် request ပြီးတင်ဖို့ဒီ step on step ကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်ထားရှိတယ်ကျွန်တော်အဲ့ link ထဲကျွန်တော် direct တော်လိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုကျွန်တော်ဒီ user တစ်ချက်နေပြီးတော့မယ်ဒါကြောင့်ဒီ corporate affiliate from ဆိုတဲ့ဥစ္စာကျွန်တော်ဒီမှာ straight တစ်ချိန်ထိထားတဲ့အတွက်ကျွန်တော်အကြောင်းရင်းအမျိုးမျိုး straight တစ်ချိန်ထိတော့ခဲ့ပြီဆိုကျွန်တော်ဒီနေ့မဖြစ်မနေ request ပြီးတင်ပြီးသွားတဲ့အတွက်ကျွန်တော်ဒီ user တစ်ချက်နေမယ်လို့ရှိရင်ကျွန်တော်ဒီ patient နာမည်တစ်ချက်ရေးပြီးသွားမယ်အတွက်ကျွန်တော်ဒီ patient နာမည်တစ်ချက် copy ပြုလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page လုပ်သွားမယ်
နောက်တစ်ခုကျတော့ကျွန်တော်လက်ရှိသုံးတဲ့ email တစ်ခုထည့်သွားမယ်အတွက်ကျွန်တော်လက်ရှိသုံးတဲ့ email ဒီ email ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော် page ရဲ့ URL link ထည့်သွားမယ်အတွက်ကြောင့်ဒီ page home ကိုတစ်ချက်ပြန်သွားလိုက်ပါမယ်ဒီ setup တွေတခြားလေးလိုက်နိုင်ပြီးတော့ပြီးတော့ page quality 100% ဆင်းပါတယ်တချို့ကျတော့ request review တင်တယ်ဒါပေမဲ့သူတို့ page မှာအမားတွေကြံသေးတယ်ဒါပေမဲ့ request review တင်ပြီးတော့လာကတက်တက်ဖြစ်လို့ကျွန်တော်အရင်ဆုံး page ကိုတေချာစစ်ဆေးပြီးတေချာ setup လုပ်ပြီးမှအဲ့ဒါကျွန်တော် request review တင်ပြီးတော့ရပါတယ်နော်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဆိုရင် request review တင်မှာ server ရေးပြီးထည့်သွားမယ်အဲ့ဒီ server လည်းကျွန်တော်အားလုံးအစစ်အသေးလုပ်ထားရှိတဲ့ကျွန်တော်အဲ့ server ကိုတစ်ချက် copy လိုက်ပါမယ်ကျွန်တော်ဒီနေ့ချက်လာပြီဆိုတော့ဒီ URL link တစ်ချက်ပြောင်းလိုက်ပါမယ်ကျွန်တော် URL link ပြောင်းပြီးဆိုရင်ကျွန်တော်ဒီ user လေးတစ်ချက်ကျွန်တော် copy ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်တစ်ချက် page လောက်မှာဒီမှာဆိုကျွန်တော်ကျွန်တော် page မှာဖြစ်ပျက်တဲ့အမှားနဲ့ပတ်သက်အားလုံးကျွန်တော်တေချာရေးပြပြီးတေချာတောင်းပန်ပြီးမှကျွန်တော်ဒီမှာဆိုကျွန်တော် page ရဲ့ URL link မှာအားလုံးထည့်မယ်နောက်တစ်ခုကျတော့ကျွန်တော် page quality အညာဖြစ်တဲ့ screenshot ဒီနောက်တစ်ချက်ထည့်မယ်တော့ကျွန်တော် screenshot အစင်တက်လောက်ထားရှိတော့ကျွန်တော်ဒီ screenshot တစ်ချက်ထည့်လိုက်ပါမယ်ထည့်ပြီးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီကနေ့ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီဥစ္စာတစ်ချက်နေပြီးရင်ဒီကနေ့ send ဆိုတာနေလိုက်ပါမယ်ကျွန်တော်ဒီမှာခဏဆောင်မှာ I'm not robot တစ်ချက် click နေပြီးမှကျွန်တော်ဒီကနေ့ submit ဆိုပြီးပို့ရပါမယ်ကျွန်တော်တို့ request submit တင်ရလွယ်တယ်ဒါပေမဲ့ page ကိုကျွန်တော်တေချာစစ်ဆေးပြီး page ကိုတေချာပြုပြင်ပြီးနောက်ဆုံး final အချိန်မှတိုင်ကျွန်တော် request submit တင်ပြီးသွားလိုက်မယ်ဆိုရင်ကျွန်တော် page က rich engagement တိုးလာမယ်ပြီးလို့ရှိရင်ကျွန်တော် page quality နည်းနည်းအချိန်တစ်ခုရပြီဆိုရင် page quality 100% ပြန်ဆင်းလို့ရတယ်ဒီမှာတစ်ချက်ကြည့်မှဆိုရင် Facebook team ရဲ့ review ရတော့ခဲ့တယ်ဒါပေမဲ့ Facebook team ရဲ့ review လုပ်ပြီးမှကျွန်တော်တို့ email မှာ response တစ်ခုပေးမှာပေါ့တကယ်တော့ကျွန်တော်တို့email မှာလာပို့တဲ့ချိန်မှာ page မှာအမှားတစ်ခုကျန်နေတယ် page မှာ issue တစ်ခုကျန်နေတယ်ဆိုတော့ဒီ email တစ်ဆင့်ကျွန်တော်ပြန်ပြောတဲ့ချိန်မှာကျွန်တော် page တစ်ချက် check out လုပ်ပြီးမှနောက်တစ်ချိန်ပြန် request review တင်ပြီးသွားရပါတယ်နော်အဲ့တော့ကျွန်တော်ဒီ user okay တစ်ချက်နေမယ် okay နေလိုက်ဒီပုံစံပေါ်လာခဲ့မယ်ဆိုရင်နောက်တစ်တင်ရ request review တင်ပြီးသွားမယ်အတွက်ကျွန်တော်အဲ့နေကျွန်တော်ဒါလိုက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးဖြစ်တဲ့ကျွန်တော် page ကိုကျွန်တော်တစ်ချက်ရေးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ဒီမှာ fill တင်မှာစာသားလေးပေါ့နော်အခုနကတော့ဒီစာသားဖြစ်တယ်ဒီစာသားတစ်ချက်ပြန် copy ကူးမယ်ဒီမှာတစ်ချက် page လုပ်မယ်နောက်တစ်ခုကျတော့ခုနအတိုင်းပဲ page quality screenshot တစ်ချက်ထည့်သွားမယ်အတွက်ကြောင့်မို့ဒီ screenshot ကို open တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော် submit ဆိုပြီးဒီကနေလို့ပြီးတော့ခဲ့ဆိုနောက်ထပ်တင်နေရတာလည်းတော်လိုက်ပါမယ်ကျွန်တော်ဒီနေရာကျတော့ page quality အကြောင်းအမျိုးမျိုးအနေနဲ့ဖြစ်တော့ခဲ့ share ချက်ဖြစ်စေ copy connect ချက်ဖြစ်စေ security editor ချက်ဖြစ်စေဒီနေရာနဲ့မဖြစ်မနေ request ပြီးတင်ပြီးသွားတဲ့အတွက်ကြောင့်ကျွန်တော်ဒီနေရာနည်းနည်းအောက်ဆင်းတော့မယ်ဒီမှာဆို delete all your post ဆိုပြီးရှိရကျွန်တော် video တိုင်းလို့မှကျွန်တော်ပြောပြပေးတယ် delete all your post ဆိုတော့ကျွန်တော် page မှာတကယ်လို့ကျွန်တော်တို့ဘယ်နေ share လုပ်မိထားတယ်ဘယ်နေအမှားလုပ်မိထားတယ်ကျွန်တော်ကိုယ်တိုင်မသိဘူးဆိုရင်တော့ page မှာရှိတဲ့ post မှန်တယ်အားလုံးဖြတ်ပြီးမှ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ post နဲ့လင်းက6ရက်ပြည့်တော့ခဲ့ပြီလင်းက10ရက်ပြည့်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော်ဒီကနေ request review လာပြီးတင်ရပါမယ်အဲ့တော့ကျွန်တော်ဒီ user တစ်ချက်နေသွားမယ်ပြီးလို့ရှိရင်ကျွန်တော်လက်ရှိ email တစ်ခုထည့်မယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက်တွဲ page နဲ့ပတ်သက်ပြီးဖြစ်တဲ့ page ကိုရွေးထည့်မယ်နောက်တစ်ခုကျတော့ request review တင်ရမှာဆိုတာပထမတစ်ခါဒုတိယတစ်ခါလည်းဒီစာသားတင်မယ်အခုတတိယတစ်ခါမှာဒီစာသားတစ်ချက် copy ပြီးသွားရပါမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်ပြီးမှကျွန်တော်ဒီကနေ submit ဆိုပြီးနေပြီးသွားလိုက်ပါမယ်ကျွန်တော် summary from submit successfully ဆိုတာ Facebook team review တင်တာ 100% ရောက်တော့ခဲ့ပါပြီအဲ့တော့ပြန်မှာသူရဲ့ page home မှာတစ်ချက်သွားမှာရှောင်းရဆန်နဲ့ပတ်သက်ပြီးကျွန်တော်အနေချင်းကျွန်တော်ပြောပြပေးမယ်ကျွန်တော်ဒီလိုမျိုး video လုပ်ပြီးသွားတဲ့ခါမှာ video ရဲ့နောက်ကန်တစ်ချက်ဗမာတစ်ချက်ဖြစ်နေတယ်ဒါမှမဟုတ်ရှင်လည်းဒီ Chrome browser တနေရာ download ဆွဲလိုက်တယ်ဒါမှမဟုတ်ရှင်လည်းဒီ video editing လုပ်တဲ့ software မှာပါတယ်တီးလုံးကျွန်တော်ယူပြီးထည့်လိုက်တယ်ဒါမှမဟုတ်ရင်လည်းYouTube channel ကတချင်းနေတောင်းဆိုပြီးဖြစ်နေကြလို့ထည့်တော့ခဲ့တဲ့ဆိုရင်လည်းအဲ့တချင်းတစ်စင် copyright မှာ page ကိုလေးအနေနဲ့ဖြစ်တော့ခဲ့တဲ့အဲ့ဆက်ပတ်သက်လုံးဝလုပ်မရဘူးတချို့ video မှာတချို့တချင်းတွေအခုချက်ချင်းထည့်လိုက်အခုချက်ချင်း page မှာ issue မလာပြီမဲ့ page မှာတင်လို့ပြီးတော့ခဲ့ပြီးရက်ပေါင်း20ရက်ပေါင်း30ဒါမှမဟုတ်ရက်ပေါင်း45ရက်နေအဲ့ချိန်မှာသူကပြီး page မှာ strike ထိပြီးတော့တဲ့အကြောင်းဒီ user နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးနောက်တစ်ခုကျတော့ကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော်ကိုယ်တိုင် like လုပ်လို့မရဘူးကျွန်တော်ကိုယ်တိုင် share လုပ်လို့မရဘူးကျွန်တော်ကိုယ်တိုင် comment လုပ်လို့မရဘူး comment ဆိုတာတူတူ comment လာမှလို့ရှိရင်အောက်မှာကျွန်တော်တို့ reply ပြန်တော့ရတချို့ရှိရတွေ့ဖို့မနေမှာသူတို့တင်လိုက်တဲ့ post တစ်ခုရဲ့အောက်မှာသူတို့ကိုယ်တိုင် review တွေရေးပြီးတော့တယ်သူတို့ကိုယ်တိုင်ဒီ tab ပုံနဲ့အများကြီး man ပြီးတော့အဲ့လိုမျိုး man ပြီးတော့မှဆိုကြာလို့ရှိရင် page က valid ဖြစ်ပြီးမှ reach engagement ကြာမှနည်းနည်းကြာလို့ရှိရင် page quality error ပြတယ်ဒါမှမဟုတ်လို့ရှိရင် limited of content issue ဆိုမှ page မှာ reach တွေပါ yes ကြာတော့ခဲ့တယ်ဒါမှမဟုတ်ဒီ user နဲ့ပတ်သက်ပြီး active user ပေါ်လွယ်ပါတယ်ဒါပေမဲ့ဒီ page owner ကျွန်တော်
တခြားလေးပြရှင်းပြပေးတဲ့တိုင်းမှာဒီ page မှာမသိပဲ like တွေပဲလုပ်မိတယ်မသိဘူးတချို့ရှိရဲ့ page ကင်တာတယောက်ဒါပေမဲ့ page မှာ admin အများကြီးရှိတယ်ဆိုမှအခြား admin လည်းမသိပဲအမားလုပ်မိတဲ့ဥစ္စာမျိုးရှိတဲ့အတွက်ကျွန်တော်ဘက်ကလည်းခဏခဏလေးပြောရဆိုတဲ့ဥစ္စာမျိုးရှိရပေါ့နော်နောက်တစ်ခုဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်သူတင်တဲ့ဥစ္စာလေးတက်ပေါ်မှာဆိုရင်တော်သေးတယ်ပေါ့နော်ယောက်ျားလေးနှုတ်ဒီကောင်းဖြစ်တော့ဒီ straight မလားအခမ်းမသိရင်ဒီမင်္ဂလေးဥစ္စာမျိုးဒါမှမဟုတ်အမြင်မတော်တဲ့ဥစ္စာမျိုးဆိုလို့ရှိရင်လည်းဒီ security etiquette ဘာညာဆိုပြီးဒါမှ violate effect တစ်ခုဖြစ်တယ်ဒါမှ root and span တစ်ခုဖြစ်တယ်ဆိုမှ page မှာ error ဘာညာပြတော့ဖြစ်တယ်တချို့ဆိုရင် Facebook ထဲနဲ့ page မှာပြတော့ဖြစ်တဲ့အတွက်ကြောင့်မို့အထူးပြုဆက်ဖို့လိုပါတယ်။ရှာရင်စာနဲ့ပတ်သက်မှာအရှိဗီဒီယိုမှာအများကြီးရှိပါတယ်။ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်တယ်။တကယ်လို့ဒီ page quality ပြန်စိမ့်တော့ဖြစ်ဆိုရင်တော့ကျွန်တော်ရဲ့ page ကျွန်တော် channel မှာ screenshot နဲ့ live လုပ်ပြီးကျွန်တော်တင်ပေးမယ်။အားလုံးကျွန်တော်ကျေးဇူးတင်ပါတယ်။